အားလုံးပဲမင်္ဂလာပါအခုဗီဒီယိုမှာတော့ O-level နဲ့ပုံစံကိုတက်ပြသွားမှာဖြစ်ပါတယ်ပေးချက်မှာ equation နှစ်ခုရှိပါတယ် ab+c = 2023 a+bc = 2024 လို့ပေးထားပါတယ် abc တွေကကင်းကြီးတွေဖြစ်တဲ့ဆိုရင်အဲ့ဒီ abc ရဲ့တန်ဖိုးကိုရှာရမှာပဲဖြစ်ပါတယ်ပေးချက်မှာရှိတဲ့ equation နှစ်ခုကို equation 1နဲ့ equation 2လို့ထားလိုက်ပါတယ် equation 2တွေကနေပြီးတော့ equation 1ကိုနှုတ်မယ်ဆိုရင်တော့equation 2ရဲ့ဘယ်ဘက်အခြမ်းမှာဆိုရင် a+bc ရှိပါတယ်ဒီနေရာမှာ equation 1ဖြစ်တဲ့ ab+c ကိုနှုတ်ပါတယ် equation ရဲ့ညာဘက်မှာဆိုရင်2024 - 2023 ဆိုတာရှိပါတယ် minus ကိုလက်သေးခွင်းထဲကိုညှောက်လိုက်တဲ့အခါမှာဆိုရင် -ab - c ဆိုပြီးတော့ရပါတယ်2024ရဲ့2023ကိုနှုတ်တဲ့အခါမှာဆိုရင်1ရပါတယ် a နှစ်ခုကိုကတ်လိုက်ပါတယ်နောက်ပြီးတော့ a ကိုပုံထုတ်လိုက်ပါတယ်ကျန်တာက1 - b ကျန်ပါတယ်plus c ကို control လိုက်တဲ့အခါမှာဆိုရင် b - 1 ကျန်ပါတယ် equals to 1ပါလက်သေးခွင်းအတွင်းကိုလက်သေးခွင်းအပြင်ကို -1 နဲ့မြောက်ပါတယ် c ကို -1 နဲ့မြောက်တဲ့အခါမှာဆိုရင် -c ရပါတယ် b - 1ကို -1 နဲ့မြောက်တဲ့အခါမှာဆိုရင်1 - b ရပါတယ် plus နဲ့ minus နဲ့လက္ခဏာပြောင်းသွားတာပါ1 - b ကို control လို့ရပါတယ်ဒါကြောင့် a - c ကျန်ပါတယ် equals to 1ဖြစ်ပါတယ်abc ကိန်းသုံးခုစလုံးက integers တွေဖြစ်ပါတယ်ကိန်းကြီးတွေဖြစ်ပါတယ်ဒါကြောင့်ကိန်းကြီးတွေကနေကိုကိန်းကြီးနှုတ်တယ်ဆိုရင်တော့ကိန်းကြီးဖြစ်ရပါတယ်1 - b နဲ့ a - c က integers တွေဖြစ်ပါတယ် equation ရဲ့ညာဘက်ခြမ်းကိုကြည့်မယ်ဆိုရင်1ရှိပါတယ်1ရအောင်လို့ကိန်းကြီးမြောက်တဲ့အခါမှာနှစ်ခုပဲရှိပါတယ်1 into 1က1ရတယ်-1 into -1 ကလည်း1ရတယ်ဒါကြောင့်မလို့ equation မှာဆိုရင်ဖြစ်နိုင်ခြေနှစ်မျိုးပဲရှိပါတယ်1 - b into a - c equal to 1 into 1 or 1 - b into a - c equal to -1 into -1 ဆိုပြီးရပါတယ်အခုအဝါရောင်နဲ့ရေးထားတဲ့ equation ကိုဆက်ပြီးတော့ရှင်းပါမယ်1 - b က1ဖြစ်တဲ့အတွက်ကြောင့်မလို့ b က0ဖြစ်ပါတယ် b equal to 0ဆိုတဲ့တန်ဖိုးကို ab+c equal to 2023ဆိုတဲ့ equation 1မှာအစားသွင်းပါတယ် b က0ဖြစ်တဲ့အတွက်ကြောင့်မလို့ c က2023ပါဒီတိုင်းပဲ equation 2မှာb equal to 0ဆိုတဲ့တန်ဖိုးအစားသွင်းတဲ့အခါမှာ a equal to 2024ဆိုပြီးတော့ရပါတယ်။အဝါရောင်နဲ့ရေးထားတဲ့ equation မှာဆိုရင် abc သုံးခုစလုံးနဲ့တန်ဖိုးကိုရပြီးပါပြီ။အခုအပြန်အောင်နဲ့ရေးထားတဲ့ equation တွေကိုစိုက်ပြီးတော့ရှင်းပါမယ်။အပြန်အောင်နဲ့ရေးထားတဲ့ equation မှာဆိုရင်လည်း1 - b equal to -1ဆိုပြီးတော့ရပါတယ်။ b equal to 2ဆိုပြီးတော့ရပါတယ်။ဒီတိုင်းပဲ a - c equal to -1ဆိုပြီးတော့ရပါတယ်။ a ကိုလက်ဝဲပေါ်မှာထားပြီး c ကိုလက်ရဘက်ကိုရွှေ့လိုက်တဲ့အခါမှာဆိုရင် a equal to c - 1ဆိုပြီးတော့ရပါတယ်b equal to 2 a equal to c - 1ဆိုတဲ့တန်ဖိုးတွေကို equation 2မှာအစားသွင်းပါမယ် a က c - 1ဖြစ်ပါတယ် b က2ဖြစ်တဲ့အတွက်ကြောင့်မလို့ plus 2c equal to 2024ဆိုပြီးတော့ရပါတယ် c နှစ်ခုပေါင်းလိုက်တဲ့အခါမှာဆိုရင် 3c 1ကို equation ရဲ့ညာဘက်အခြမ်းကိုရွှေ့လိုက်တဲ့အခါမှာ2025ရပါတယ်ဒါကြောင့် c က675ဆိုပြီးတော့ရပါတယ် a က c ထပ်တင်နေပါတယ်ဒါကြောင့် a equal to 674ဆိုပြီးတော့ရပါတယ်အခုဆိုရင်အပြောင်နဲ့ရေးထားတဲ့အချမ်းအတွက်လည်း abc သုံးခုစလုံးနဲ့တန်ဖိုးကိုရပါတယ်ဒါကြောင့်မလို့အဖြေမှာဖြစ်နိုင်ခြင်းနှစ်မျိုးရှိပါတယ် a equal to 2024 b 0 c 2023ဒါမှမဟုတ်ရင် a equal to 674 b equal to 2နဲ့ c equal to 675ဆိုပြီးတော့ရပါတယ်ဒီနှစ်ခုစလုံးကဒီပုဒ်စာရဲ့အဖြေတွေပဲဖြစ်ပါတယ်အခုလိုအဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်